ကိုအဲ့ဒါကိုပြောပြခြင်းတယ်ဒီလားဒီကိုတို့တန်ထက်တေးဥဆောင်လို့ဥဆောင်ရင်းနှောင်းဆောင်ပါဒီစကားစားရောညလေးတွေ့မှာပါနော်ဟုတ်ပါတယ် channel မှာပြတဲ့အချိန်ဒီမှာ post တင်လိုက်ပြီးဟောက်ပါနေဆိုလေပြောကြတာဒီလိုလေကောင်းတဲ့ comment တွေဆိုရင် bad comment ကများဒီလားညံဝမ်းနေကြရတယ်ဝမ်းနေတယ်ဝမ်းနေတယ်နော်အဘလူကြီးလေဒါကြီးမပြနဲ့နားမလည်ဘူးလားဟိုတစ်ခါလေ channel တော့မဲလမ်းပြီးချင်းချောက်တဲ့ comment တွေလူကြီးရဲ့နော်မပြနဲ့နော်အမပြတော့ဘူးပါဒါပေမဲ့တကယ်တမ်းကအကိုတို့လေလို့ရတယ်အရင်ခတ်တယ်နော်ခတ်တယ်ခတ်တယ်နော်ဟောဆိုကိုယ်လောရတာဒီရိုးရိုးအတန်နဲ့နေမဟုတ်တော့ဘူး။ဒါပေမဲ့တော့ဆိုဒီတရုတ်ဆောင်ရဲ့သူ့ရဲ့လုံနေတဲ့မုတ်ရဲ့သူ့ရဲ့မဆက်အလုတ်ကြားတဲ့ဥမှာကိုယ်မြန်မာတန်နဲ့ဝင်ရတာ။ဟုတ်ကဲ့။အဲ့လိုမျိုးပြီးလို့ချင်းသူ့ဒီငူနေတာလားဒေါသထွက်နေတာလားသူကချမ်းသာရပြီးတော့ဆင်းရဲပြီးတော့အဲ့ဒီမုတ်ကိုကိုယ်ကရအောင်ဝင်ရတာ။အဲ့ဒီဝင်တဲ့အပြုံမှာမုတ်နဲ့ဒီပါစအလုတ်ချာမှာဒီစကားကိုရအောင်ဝင်ရမယ့်အပြုံမှာဒီပြောမယ့်စာသားကိုလေမြန်မာမှုပြုတ်ပြီးတော့မြန်မာဆန်ဆန်နဲ့အကိုတို့ကမုတ်ထည့်ပြီးတော့ပြောရတယ်။ဟုတ်အဲ့တော့တီဗီမှာလည်းကြည့်ရသေးတယ်သူ့အလုပ်ကိုလည်းကြည့်ရတယ်မူအောင်လည်းထည့်ရတယ်ဒီစာကိုလည်းမှန်အောင်ပြောရတယ်တကယ်ကမလွယ်ဘူးအရင်ခတ်တယ်ဟုတ်တယ်အဲ့လိုမျိုးပဲလို့အဲ့လိုမျိုးအချင်းကြုံရတယ်ဆိုလေပြောစရာရင်းနှီးမှရှိမှာပဲဟုတ်လေညီလေးခန့်တော့အရင်ပြောပါဦးပြောပါအာကျွန်တော်လည်းတော်တော်ပြောချင်တာအေးဟိုတငယ်ချင်းတွေဘာလို့လဲဆိုကိုဘေးနာတငယ်ချင်းတွေတောင်းလက်မခံဘူးဟုတ်ဟုတ်တယ်ဟုတ်တယ်ဆာမှာဆိုတော့အဘေးရဲ့သူတွေရှိနေပေမဲ့လည်းလက်မခံတဲ့သူတွေရှိတယ်ဆိုတော့လေကျွန်တော်လက်ခံပါပဲဟုတ်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်ထင်တယ်ဗျာသူဒီလိုမျိုးပေါ့နော်ဟိုမကြိုက်ကြဘူးဝေဖန်ကြတဲ့အပေါ်မှာသူတို့ကျွန်တော်ဒီအတန်တရုပ်ဆောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေသူတို့မရင်းနှီးသေးလို့မရင်းနှီးလို့ပါနော်ဟုတ်တယ်အဲဒီဟောလိဝုဒ်ကထုတ်တဲ့ဒီဇာတ်ကားတွေရဲ့ original နဲ့အခွေတွေမှာဆိုလို့ရှိရင်ကျွန်တော်အောက်က subtitle ကိုလည်းဘာသာမျိုးစုံနဲ့ထုတ်ပေးတာဟုတ်တယ်အဲ့လိုနဲ့ကျွန်တော်တို့ဒီဘာသာပြန်အတန်တရုပ်ဆောင်လို့လေသူကနိုင်ငံပေါင်းအများကြီးอ่ะဒီဘာသာစကားပေါင်းအများကြီးနဲ့သူကအတန်တရုပ်ဆောင်ပြီးတော့သူတို့ထည့်ထားတဲ့ file တွေပါတယ်။အော်ဒါတွေက international မှာပါ။ဟုတ်တယ်ဟုတ်ကဲ့ဆွေ original အခွင့်အမှောက်ပါတာ။ပါပြီးသား။ဘာဖြစ်လို့လဲဆိုတော့အကိုရဲ့သူတို့ရဲ့အမှုပညာတစ်ခုကိုခံစားမဲ့ပြည်သူတွေထဲမှာအသက်ကြီးွားလို့စာလိုက်မဖတ်နိုင်တော့တဲ့သူတွေရှိရင်ဘာသာစကားနားမလည်တဲ့သူတွေရှိရင်ဟုတ်တယ်စာမဖတ်တဲ့သူတွေရှိရင်အမြင်အာရုံချိုးတဲ့တဲ့သူတွေရှိမှန်တယ်။အဲ့တော့အဓိကတော့သူတို့အတွက်ကိုပဲရည်ရွယ်တယ်အကိုရဲ့အဲ့ဒါကြောင့်လို့ကျွန်တော်တို့အတန်တရုပ်ဆောင်တဲ့အခါကျရင်အရင်ကယူဆရတယ်ဘာလို့လဲဆိုတော့ဟောဒီပညာတတ်တွေလူကောင်းနေရနေပြီးတော့မှဟာဒီဇက်ကကောင်းလိုက်တာကွာလို့ခံစားမိတယ်ခံစားချက်အတိုင်းအဲ့ဒီလူတွေကိုလည်းခံစားစေချင်တယ်မှန်တာပေါ့ညီရနော်လူကောင်းတော့ပေါင်းစုံကို effect ရအောင်လို့ကိုရီးယားနော်ဒါစစ်တာထပ်ပေါင်းလောက်တာလို့ဟုတ်တယ်ဟုတ်တယ်ကျွန်တော်အတန်တရုပ်ဆောင်တယ်ကိုဒီနေရာကိုတရုပ်ဆောင်တယ်ပြန်လာတော့မကြိုက်ဘူးအမကျွန်တော်ပြန်လာတော့မယ်မကြိုက်ဘူးကျွန်တော်ပြန်သွင်းမယ်ပြန်သွင်းမယ်ကောင်းတယ်အဲ့လိုမျိုးကဲဘာတို့မှပြောကြရမလို့ဟုတ်တယ်ဟုတ်တယ်ကိုနိုင်ကဂျင်းတဲ့အထိကိုပြန်သွင်းတာဘာဖြစ်လို့လဲဆိုတော့သူတို့မှခံစားဖို့ဒီအဲ့ဒီဟိုပေါ့ဒီဇာတ်ကားရဲ့အရာတော်အစစ်အမှန်ကိုအစစ်အမှန်နှီးွားပေါ့နော်ဟုတ်တယ်ခံစားနိုင်ဖို့အတွက်သူတို့မှခွင့်ရရှိတယ်ဟုတ်တယ်အကယ်၍သာကျွန်တော်တို့ရဲ့ဒီအတန်တရုပ်ဆောင်ဆိုတဲ့ခန္ဓာမပါဘူးဆိုလို့ရှိရင်ဒီအမှုပညာတွေဒီဥပမာဟိုတိုက်တန်းနဲ့လိုမျိုးဇာတ်ကားတွေအကွယ်ပညာတတ်တွေအတွက်ပဲကြည့်လို့ရမယ်ကြည့်ရမယ်ဖြစ်နေတာပေါ့ဟုတ်လားတခြားနာမည်ကြီးတဲ့ဇာတ်ကားတွေဒီလိုလူတွေအတွက်မပါဘူးလို့ဖြစ်သွားမှာပေါ့မှန်တယ်နော်ကျွန်တော်ပြောတဲ့တငယ်ချင်းတွေကိုဒီတကယ်ဆိုရင်လို့ဒီအဲ channel တွေမှာဒီလိုမျိုးအတန်တရုပ်ဆောင်နေတွင်လာပြီနောက်တော့နောက်ကျနေတာဟုတ်တယ်တကယ်နောက်ကျနေတာဟုတ်တယ်အဲ့ဒါဟိုအဲ့လိုပြောရရေးကျင်းတယ်သူတို့ကဒါပေမဲ့လေဟိုဟုတ်တယ်ကိုအကယ်၍သာအဲ့ဒီဟာမပါဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ TV channel line တွေ line ကဒီသူဘယ်လိုပြောမလဲရုပ်ရှင်series တွေဒီဟုတ်တယ်ဆော့ဆော့ကျွန်တော်ပြောခဲ့တဲ့လူတွေအတွက်မပါဘူးမပါတော့ဘူး disable ဖြစ်တဲ့လူတွေမပါဘူးမပါတော့ဘူးသူတို့ကိုယ်တည်တာဖဲချလိုက်တယ်လို့ပြောတာလူဖြစ်နေမှာဟုတ်တယ်ဟဲ့အဲ့လိုမျိုးပေါ့ဟိုမှာကောင်းတဲ့သူကတော့အကိုရဲ့ဟုတ်လား original version နဲ့ကြည့်ပါတော့ဟုတ်တယ်ကြည့်လို့လေရတယ်ဟိုစာရင်ထိုးလဲစာရင်ထိုးလဲသူတို့လက်ခံတယ်အားလုံးသူတို့ like လုပ်ရတယ်ဟုတ်တယ်ကျွန်တော်ဟိုကျွန်တော်ကြည့်မယ်ဆိုရင် original version နဲ့ကြည့်ပါမယ်ဟုတ်တယ်ဟုတ်လားသူတို့ကြည့်ရင်လူကောင်းတဲ့အကြည့်နဲ့ဒီ version နဲ့ကြည့်ပါမယ်ဒါပေမဲ့ကျွန်တော်ဘာဖြစ်လို့ဒီအလုပ်ကိုလုပ်ဒီလိုလူတွေအတွက်ပဲကိုကောင်းလိုက်တာမှန်ပါဘူးတကယ် appreciate လုပ်တယ်နော်ဟုတ်တယ်အဲ့ K လေးပြောကြရှိမယ်ထင်တယ် K ပြောပါဦးအာကောနာကိုခန့်တော်ပြောသွားတာလည်းတော်တော်လေးတော့ပြည့်စုံပါတယ်ဟိုဒါပေမဲ့ပေါ့နော်အမှန်တိုင်းကတော့ရှင်ထဲမှာခံစားမိတာပေါ့နော်ခံစားမိတာအဲ့လိုမျိုးဟိုကောနာကိုခန့်တော်ပြောသလိုပဲလူတန်းစားအများကြီးရှိတယ်အချို့လူတွေကကြတော့ဒီဟိုအနေနဲ့ရရကနေပြီးတော့ကြည့်ပြီးတော့အားပေးရလူတွေရှိတယ်အချို့ကြတော့အမြင်အာရုံမရှိဘူးအချို့ကြတော့စာမဖတ်နိုင်တဲ့လူမျိုးတွေလည်းရှိတာပေါ့เนาะအဲ့လိုလူမျိုးတွေကြတော့တစ်ခါတလေကြုံမှုတယ်သူများတွေကတော့ကြည်ပြီးတော့ရီလိုက်မောလိုက်ဒါစာတန်းထိုးတဲ့အခါမှာသူတို့ကတော့ဒီတိုင်းပဲပေါ့เนาะအရင်က
ရှင်တော့ခံစားရတယ်ဒီလားအော်သူတို့အတွက်တခုခုလုံပေးလို့ရရင်ကောင်းမယ်ဆိုတော့စိတ်လေးပေါ့နော်အဲ့ဒီစိတ်ဖြစ်တော့ငါဩဒီလိုမျိုးဓာပင်နေခင်မစားသေးဘူးကေသရီဆိုပြီးလည်းမဖြစ်သေးဘူးပေါ့နော်ចောင်းသူဘဝလေးပေါ့နော်အဲ့ဆိုအရင်ခံစားရတယ်ဩဆိုပြီးတော့ဖြစ်ခဲ့တယ်ဗျကိုလည်းဘာမှမလုပ်ပေးနိုင်ဘူးဒါပေမဲ့ဟိုဘဝရဲ့နန်းចောင်းတွေအရာကိုကလည်းဝါသနာအရင်ငယ်ပါတော့ဒီလမ်းចောင်းပေါ်ရောက်လာတဲ့အခါမှာအရင်ပီတိဖြစ်တယ်ပီတိဖြစ်တယ်ဘာဖြစ်လို့ဆိုတော့ရေဒီယိုမှာစလို့တုံးရလဲပဲအချို့လူတွေမျိုးလုံးမကောင်းဘူးစာမဖတ်နိုင်ဘူးရေဒီယိုတန်လေးနားထောင်ပြီးတို့တွေအလုံးမပြတ်ဘူးတို့ဘဝအမောတွေပြည်တယ်ဒီမှာဆိုလို့ရှင်လဲအဲ့လိုပဲအလုံးကြည်နေကြတဲ့အတိုင်းသူများတွေရင်လဲတို့လိုက်ရှည်လို့ရမယ်သူများတွေငိုရင်လဲတို့လိုက်ငိုနိုင်မယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ကိုကဩငါရင်တော့ကဟိုခံစားခဲ့ရတဲ့ခံစားချက်လေးတစ်ခုငါအခုတော့မအောင်မြင်အောင်မြင်တယ်လို့ကိုယ့်ကိုယ်လည်းမတတ်မှတ်ပါဘူးအရန်တော်ရလို့လည်းမတတ်မှတ်ဘူးဒါပေမဲ့ငါဒီနေရာလေးကနေရှိနေရောက်နေတဲ့နေရာလေးကနေပြီးတော့ငါဖြည့်ဆည်းပေးနိုင်ပြီဟုတ်ရှင်းဆက်ပြီးတော့လည်းပို့ကြိုးစားပြီးတော့အကောင်းဆုံးဖြည့်ဆည်းသွားမယ်ပေါ့နော်ပြီးတော့ဟိုရှိတယ်လက်မခံတဲ့လူတွေလေတကယ်ချင်းအချင်းချင်းပေါ့နော် तू ကတော့ဒီလောကကြောင်ဘယ်နားလဲမလဲပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဟဲ့နေတော့တယောက်ဆောင်ထားတဲ့ဇလန်းနေကောင်းတယ်နော်ဒါပေမဲ့ကောင်းမယ်နေတော့တော်ဆိုးတာပဲရကန်သားတော့ကောင်းမယ်နော်ဆိုတော့အခါမှာအော်သူငါ့ကိုကောင်းတယ်ပြောတော့မယ်ကောင်းမယ်နေအရင်ဆိုးတာပဲနေရေရှင်စင်ပြေပါမလားဆိုတော့သွားပြီခံစားလို့ဒါပေမဲ့ तू ကကောင်းတာတွေမမြင်လို့ဟုတ်တယ်ကိုရေဒီလိုမျိုး voice dubbing ထန်းနေတဲ့လုံးနေတဲ့အချိန်မှာဘလို့ဒီအခက်အခဲရှိတယ်ဆိုတော့ तू လိုက်ကြည့်စေချင်တယ်မှန်တယ်လိုက်ကြည့်စင်ဘာဖြစ်လဲဆိုတော့ခုနကိုလင်းတို့ကိုခန့်တော်တို့ပြောခဲ့သလိုပဲဆက်ခရစ်ဆော်လည်းကြိုမသိရဘူးဘယ်ဆက်ကောင်ဆော်လည်းကြိုမသိရပါနဲ့ဒီရောက်ခါမှာသွင်းတော့မယ်ဆိုခါမှာအော်ဒီနေရာလေးပဲကြည့်တယ်နားကျန်းနဲ့နားထောင်တယ်တီဗီကိုကြည့်ရတယ်တီဗီကသူတို့စကားပြောတဲ့အတန်သူတို့ဘက်ဆက်နဲ့ကိုနဲ့ကန့်အောင်လိုက်ပြောရတယ်ပြီးတော့မူးထဲရတယ်ဆိုတော့အလုပ်တွေကတော့အများကြီးပါပဲပေါ့နော်ဒီစင်းလောက်ညီမတကယ်ကို perfect ဖြစ်တဲ့ video လေးနော်နေရာကလေးထွက်လာတာဟုတ်တယ်ဒီ TV က character ရဲ့ပြောသွားတဲ့အဆောက်ကိုလေကိုကအာရုံထားရတယ် script ပေါ်မှာလည်းထားရတယ်ထားရတယ်ဘုကစောင်း engineer စောင်း engineer ဖန်တယ်စောင်း engineer ကပြန်ပြီးတော့ content လုပ်တဲ့အချက်ပြတာကိုလည်းကိုကနားထောင်ရတယ်နားထောင်ရတယ်ပြီးလို့ရှိရင်ကိုပြောရမယ် dance လို့ရဲ့move ကိုလည်းထည့်ရတယ်အဲ့ဒါလေးအကုန်လုံးကသူကကျွန်တော်တို့ကတစ်ချိန်တည်းမှာလုပ်တာဟုတ်တယ်တစ်ချိန်တည်းမှာလုပ်ရတာဖြစ်တဲ့အစားပိုင်းမှာကျွန်တော်အရန်ကိုကြိုးစားနေအရန်ကိုခက်ခဲခဲ့ပါတယ်ဟုတ်ခက်တယ်ကိုလည်းကိုကညီနေဆိုတော့သူကပြောကိုက2013 14ပဲဝင်ချင်းမှာစတယ်ပေါ့နော် KC အဲ့လိုစတဲ့အချိန်မှာတော့ဆိုအရန်တော်တော်ခက်ခဲတာနော်ခုနကပြောလို့ဟို drama ပြောရတဲ့အချိန်ဆိုပိုခက်ခဲတယ်တော်တော်မျိုးလို့ဟိုဂျားရမှာအချိန်ကို gut အဖြစ်မခံနိုင်ဘူးပေါ့ဘာလို့ဆို move ကိုပျောက်သွားမှာဆိုမိုးလက်ဆနဲ့ဆိုလို့ရှိရင်မိုးဝင်ကဒီမှာဒီ move နဲ့ငုံလို့ရှာတဲ့အတန်ကိုခဏနားလိုက်မပြန်ငွေသူပြန်ဆက်တဲ့အချိန်မှာသူများမသိနေကိုသိတယ်ဟုတ်တယ်တော့မညီရောမညီရောအဲ့လိုဆိုအဲ့လိုလည်းဝါနှူသေးတာဟုတ်ပြီမဆိုလေတကယ်တော့ကျွန်တော်တို့ဒီတာဗင်လုပ်တယ်ဆိုတာကတကယ်ကိုခက်ခဲတာနော်တကယ်ကိုဆိုလို့ရှိရင်အများတွေကိုရဲ့ဟိုတငယ်ချင်းတွေပါနေပေါ့နော်အများတွေစုံနေတော့ကဂျူနီယာလေးတွေဆိုလို့ရှိရင်ပျော့ပြဖြစ်တယ်ဆိုတော့အကိုတို့အလုပ်ဒီကိုနာညီလေးပြောခဲ့တယ်လို့ပဲလေဟိုဒါဒီစက်ကလည်းအတွက်ဆိုလို့ရှိရင်ကိုတို့ဒါကုသိုလ်ရတယ်နော်ဒီအမြင်အရ6000တော့တို့မှသူများကြည့်တယ်လို့ကြည့်ချင်ပါသူများကြည့်စင်ယူချင်ပါပဲဟုတ်လားအဲ့လိုပေါ့အကိုဒီကရဟုတ်တယ်အကိုမမတ်ရပေါ့အဲ့မှာဟိုတကောင်းလေစွန်စားမဲ့အချက်လေအော်စွန်စားမဲ့အချက်ဟုတ်အဲ့ကောင်းမှာတော့ဆိုလို့ရှိရင်လေတကယ်အပေါ်ဆုံးကိုအတန်ကြီးတယ်အတန်ကြီးတယ်အတန်မာတယ်ကိုကအဲ့တော့ကိုကအခန့်တယ်လို့ရလို့မလို့ရလူကြီးတယ်ပြောအဲ့ကိုအဲ့လိုမျိုးကြီးနေအကိုနေလိုက်တယ်ဆိုတော့ကိုကလည်း announcement လုပ်တယ်အပြင်မှာလည်း MCB တော့ဆောက်လုပ်တာဆိုလို့လေအဲ့လိုအတန်နဲ့သွားတာဒါပေမဲ့အဲ့ကားထဲမှာညို့ညော်တော့တိမှာပါအချောက်ဟုတ်တယ်စဲမြင့်စဲမြင့်အေးစဲမြင့်အဲ့ကျဲမြင့်မှာတော့ဆိုရင်တကယ်စိတ်ထဲမှာကိုကဘာတိလိုက်လဲဆိုတော့မင်းသားမာရီကိုလေဒါပေမဲ့မင်းသားမင်းသမီးနာမည်ကြီးပဲဒါပေမဲ့ဒီဇက်ကိုကိုစပြီးကိုပြောမယ်ပေါ့မမတ်ရအဲ့ဒါ2016လောက်16 16 16 16 16လောက်ဖြစ်မယ်အဲ့မှာဆိုတော့လေကြည့်လိုက်တော့ဒါဟုတ်ကောင်းကောင်းလုံနိုင်ရင်ပြစ်တက်ကအရန်ကြိုက်မယ်ဟုတ်တယ်တိလားဟုတ်တယ်အပင်မခံပြီးလို့ဒီဟာကိုလုံလို့ရှင်ဒီဟာပေါက်လိမ့်မယ်ဆိုဟုတ်ကဲ့တည်တယ်တည်လားစိတ်ထဲမှာကိုယ့်ရဲ့ sense ကရနေတယ်လေအဲ့တော့ကိုအတန်အောင်လေးသေးပြီးတော့ကိုတကယ်ကြီးအဲ့မှာပြောတဲ့အချိန်မှာနော်ဒီလေကကိုပေးနေကိုအဲ့လိုပြောတာအဲ့လိုပြောတာနော်အဲ့စိတ်စပြတဲ့အချိန်မှာကိုပြန်ပြီးဝမ်းသာရတယ်အဲ့တော့တည်လားတချို့လေးကိုအရင်တော့လက်မခံတဲ့လူတွေလေအဲ့စီးမှာတော်တော်လက်ခံတော်တော်ကြီးကိုလက်ခံလာကြတယ်ကိုမလေးကြီးကောင်းလာတယ်ပေါ့နော်နောက်ဆုံးတော့ဆိုဟိုဘသူဘလို့ပြောတာလေအဲ့ဒီလူသူ့ကိုတည်စင်တယ်သူ့ကိုပုံပြပေးပါကောင်းမယ်တွေ့ရတယ်နော်အဲ့လိုမျိုးလေးနော်အဲ့တော့ဘာဖြစ်ဖြစ်လေးကြိုးစားခဲ့ရတာကိုဝမ်းသာတယ်ဝမ်းသာတာပေါ့ခုနကခုနပြောလို့အတန်အကြီးကိုအသေးပြောင်းတင်းလို့ပြောရတယ်ပြီးရင်ကတည့်တဲ့အတိုင်းသူတို့ဒီကဘယ်လိုကောင်းမလို့ဟိုလေဒီဘိုင်းနေဆိုတော့အဲ့တည်းမှာလည်းသူကဟိုတယောက်ဆောင်တာပါအာ
ဆိုပြီးတော့ဟိုကလိုက်လို့ရတယ်ဒီဟုတ်တယ်တော့ဆိုတော့တကယ်ပြန်ပြောင်းပြောလို့ရှိရင်ပြင်ပန်းနေဟုတ်ပါဘူးအရင်ပြင်ပန်းနေဒါပေမဲ့ကိုယ်စိတ်ထဲမှာဟိုဒီ disability အတွက်ပေါ့နော်အမြင်အောင်ခြားနားတဲ့သူတွေဥပမာတော့စာမဖတ်တတ်တဲ့သူတွေသူတို့ဆိုလို့ရှိရင်ဒီဇာတ်လမ်းကိုကြည့်လို့ရှိရင်ဒီအတန်ရဲ့ပေးတဲ့အနှစ်သာရကိုအရာရအောင်ယူပြီးတော့သူတို့တွေကိုစဉ်းနက်ပြီးတော့ပေါ့နော်ဒီ program ကိုတောက်လျှောက်သူတို့ကြည့်ဖြစ်ပါစေဆိုအဲ့လိုစိတ်မျိုးလေးတွေပေါ့နော်သူတို့ဘဝမှာပြည့်ဖို့လို့အတွက်ကိုရည်ရွယ်ပြီးလုပ်ခဲ့ကြတာလေနော်အဲ့တော့တကယ်ကိုတော့ကိုတို့တူတောင်းနေကြတဲ့ဒီ domain ပေါ့နော်အတန်တက်တုပ်ဆောင်တဲ့သူတွေအကုန်လုံးတကယ်လေးစားတယ်ညီမဆိုတကယ်ပေါ့နော်စိတ်ကြမှာဘူးတော့နှစ်ပြီးတော့တကယ်လုပ်တာကိုသိတယ်ဒီလားကျွန်တော်ကဘာလဲခန်းတွေကိုကြည့်နေတော့သူတို့တကယ်ပေါ့ငူပြီးဟောဘလို့လိုက်တယ်ဘလို့ရှိုက်တာအကုန်လုံးမြင်ရတာတော့ဟုတ်ဘုချီသူအယူဆောက်ကနမတိတောင်တက်နေပါလားတိတ်ယူတာပဲစိတ်ထိန်ထားငါဟာမင်းကလေးငါဟာမင်းကလေးပါမလီမှတ်ထားငါဟာမင်းကလေးယောက်ျားလေးတွေကိုထားမပြေးရဘူးတာနော်တွန့်ကြပါတော့ကြွကြပါတော့ဟင်သမီးပင်လဲနေလာလားလေအဲ့ဒီလမ်းတွေပြန်ကြွလိုက်တော့ပါတော့နော်သမီးဖေနေရောသမီးနေရောအမလုံးဝမပတ်သက်ပြရစေနဲ့နော်ဖတ်တိမသွားဘူးဖတ်တိမပြောင်းဘူးအမပြောရဲ့လေဖတ်တိကိုနာမည်ကြီးကလုပ်ပေးမယ်လို့ဝိုင်းသမီးရေသမီးအမအိမ်မှာလေတရက်ပင်လာနေတာလေအမသေတော့မလို့ဖြစ်နေပြီသမီးဖေလက်ချက်ချောင်းမလို့လေတောင်းပန်ပါတယ်တောင်းမှမှာလေအမအေးချမ်းတာပဲကြိုက်တယ်လေအမကိုသမီးဖေးနဲ့မပတ်သက်ပြရစေနဲ့တော့နော်အမလူဆိုးတွေနဲ့လည်းမတည့်ဘူးတောင်းမှမှာလေကြွပါကြွပါတော့ကိုချီငါမကျဲမြင့်မကျဲမြင့်ရှင်ဘာလို့ဆက်တာလဲကျဲအခုချိန်မှာပြဿနာရှာဖို့ဆက်တယ်ဆိုလို့ရှိရင်တော့ဒီမှာရှင်နဲ့ရင်ပြဖို့အချိန်မရှိဘူးနော်ဘုံမချလိုက်ပါနဲ့နော်ငါနစ်စီကိုဆက်တယ်လို့ဆက်တာပါငါလေเจ๊เจ๊บาผิดเนี่ยแหละเจ๊บาลงงูเนี่ยแหละทําไมเนี่ยอซาเปลี่ยนฉี่ลาไปพี่เนาะไอ้ตกก็ลงงามาเรทําไม่ลุกขึ้นเนาะวูเจ๊บารีบอกเนี่ยแหละเจ๊บาอซุโลเนี่ยแหละเออกูยกมาได้พออกองบ่งาตีไม่ขันไหนเนาะวูเนาะนี่งากูญีวเปลี่ยนลาแม่เนาะปะฉิบาบอกเด้อ